ဂိလကာလဆိုတာပါလေဒီနေ့တင့်ရဲ့ရှေ့မှာယနေ့ကောင်းချီးပေးခြင်းနဲ့ချိန်ချင်းကိုထားပေးထားတဲ့နေရာဖြစ်တယ်။အကြောင်းသင်ဟာနံပါတ်1တန်ရှင်သောဝိညာဉ်တော်နဲ့နေ့တိုင်းတွားရမှာဖြစ်တယ်။အဲ့ဒီနေ့တိုင်းတွားတဲ့တင့်ရဲ့အတ္တတာမှာဘာလို့ရမလဲ?ရွေးချယ်မှုရှိတယ်။ဘုရားကတင့်ကိုရွေးချယ်ခွင့်ပေးထားတယ်။အဲ့ဒါကဘာလဲဆိုကောင်းချီးပေးခြင်းနဲ့ချိန်ချင်းဖြစ်တယ်။နော်။ကောင်းချီးပေးခြင်းနဲ့ချိန်ချင်းအီယာနှစ်ပါးကိုသိရှိမှငါထားတယ်တဲ့။ဖျားခင်ရဲ့ပညာတော်ကိုနားထောင်ရင်ကောင်းချီးပေးခြင်းနားမထောင်ရင်ချိန်ချင်းဖြစ်တယ်အဲ့ဒါကတော့နော်အဲ့ဒါကဘယ်မှာရှိလဲဆိုဂိလကာလမှာရှိတယ်တဲ့ဂိလကာလမှာဂိလကာလဆိုတဲ့ဝိညာဉ်ရေးရအတ္တသားမှာသင်ဟာဖျားစကားနားထောင်ရင်ကောင်းချီးရမယ်နားမထောင်ချိန်ချင်းခံရမယ်ဒီနေ့ဖျားစကားနားထောင်နိုင်ဖို့အတွက်ကျွန်တော်တို့လူစားသီးနဲ့မဖြစ်နိုင်ပါဘူးဝိညာဉ်တော်မဆချင်းနဲ့ပဲဖြစ်နိုင်တယ်နော်တချို့ကဖျားစကားနားထောင်ချင်ပေမဲ့နမ်တော်မိတဲ့အရာတွေမြောက်များစွာရှိတယ်အဖြစ်တွေလွယ်လွယ်ကူကူလုံနိုင်တယ်လွယ်လွယ်ကူကူပဲပြစ်မှားတယ်လွယ်လွယ်ကူကူပဲလမ်းလွဲသွားတယ်လွယ်လွယ်ကူကူပဲဖះကို against လုပ်တယ်လွယ်လွယ်ကူကူပဲတော့ဒီနေ့အမားတွေလုံတတ်တယ်အဲ့ဒါဘာဖြစ်လို့လဲသိလားတန်ရှင်တော်ဝိညာဉ်တော်နဲ့မတွားလို့တန်ရှင်တော်ဝိညာဉ်တော်နဲ့တွားရင်ဝိညာဉ်တော်ကတင့်ကိုလေဖះရဲ့စကားနားထောင်ဖို့လွယ်ကူစေလိမ့်မယ်တန်ရှင်တော်ဝိညာဉ်တော်နဲ့မတွားရင်အပြစ်လုပ်ဖို့လွယ်ကူစေလိမ့်မယ်တင်ရတော့တင့်ရတတ်တာအပြစ်လုပ်ဖို့လွယ်ကူမယ်ကောင်းတာလုပ်ဖို့ကြတော့တည်အောင်ခက်လိမ့်မယ်နော်ကောင်းတာတွေလုပ်ဖို့ကြတော့အတကုံခက်နေလိမ့်မယ်။နော်အပြစ်လုပ်ဖို့ကြတော့လွယ်သလားမမင်းနဲ့နော်လွယ်သလားမမင်းနဲ့အဲ့လိုမျိုးဖြစ်လာ။အဲတော့တန်ရှင်တော်ဝိညာဉ်တော်ကတင့်ကိုလေဖျားစကားနားထောင်ဖို့မဆပ်ပေးမယ်။ဖျားစကားကိုတကယ်ပဲတင့်သက်တာတွေမှာပြည့်စုံလာဖို့နားထောင်လာဖို့လက်တွေ့အသက်ရှင်ဖို့အတွက်မဆပ်ပေးမယ်တန်ရှင်တော်ဝိညာဉ်တော်ဖျားဖြစ်တယ်။ဒါကြောင့်ဝိညာဉ်တော်နဲ့တွားပါလို့အားပေးနေတာဖြစ်တယ်။နော်ဒါကြောင့်ဒီမှာအဲ့ဒီချိန်ချင်းနဲ့ကောင်းချီးမင်္ဂလာကိုရွေးချယ်ရတာဝိညာဉ်ရေးရဘယ်အခြေအနေမှာလဲဆိုဂိလကာလမှာရောက်တဲ့ခါဖြစ်တယ်။အဲ့ဒီအရာကိုဂိလကာလမှာထားပေးထားတယ်တဲ့။နော်ထားပေးထားတယ်။နောက်ချမတို့ကဂိလကာလဆိုတာတင်ကိုယ်တိုင်ရွေးချယ်ပြီးအသက်ရှင်ရမယ်အရာဖြစ်တယ်။အဲ့ဒီရွေးချယ်တဲ့ခါမှာတင်ကိုယ်ဖျားစကားနားထောင်ဖို့ရွေးချယ်ဖို့ရန်အတွက်တင်ကိုယ်ခွန်အားဖြစ်စေမဲ့သူတင်ကိုယ်မဆပေးမဲ့လူကလို့တန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်။အဲ့တော့အဲ့ဒီနေရာဟာဒီနေ့ကျမတို့ကရွေးချယ်ဖျားစကားနားထောင်မလားနားမထောင်ဘူးလားကျမတို့ကနေ့တိုင်းမှာအသက်ရှင်ရမယ်အဲ့တော့ကျမတို့ကဖျားစကားနားထောင်ဖို့အတွက်ဘလောက်နားထောင်ခြင်းချင်းတခါတလေမှာနားမထောင်မိတာပဲများတယ်အဲ့ဒါပါလေကျမတို့လူစားတိကျောင်းဖြစ်တယ်ဝိညာဉ်တော်ကဖျားစကားနားထောင်ခြင်းနားထောင်နိုင်ရတဲ့ခွန်အားအခွင့်မဆတ်ခြင်းတွေကိုဝိညာဉ်တော်ကပေးနေတာဖြစ်တယ်အဲအောင်ကျမအားပေးချင်တယ်တန်ရှင်တော်ဝိညာဉ်တော်နဲ့တွိုင်းတင်ရကောင်းချီးပေးခြင်းဆိုတဲ့ဖျားစကားနားထောင်ခြင်းကိုသင်ရွေးချယ်မိမဲ့သူဖြစ်လာတချို့ဆရာကြီးတွေကိုမေးတယ်နော်ဟာဆရာကြီးနော်အပြစ်မလုပ်ဘူးလားလို့လူတွေကမေးတဲ့အခါမှာအပြစ်မလုပ်ချင်ဘူးလားအပြစ်မလုပ်ဘူးလားလို့လုပ်ချင်တာပေါ့အပြစ်ဆိုတာအရင်လုပ်ချင်တာပေါ့လို့ဖြေတယ်ဘာဖြစ်လို့ဒါဆိုမလုပ်လဲတဲ့နော်ဘာဖြစ်လို့မလုပ်မိလဲဘာဖြစ်လို့မလုပ်မိလဲဆိုတာကဒီနေ့တန်ရှင်တော်ဝိညာဉ်တော်လုတ်ခိုင်းတဲ့အရာတွေကိုလုပ်နေတဲ့အခါမှာဝိညာဉ်တော်ကနှုတ်ဘတော်နဲ့ချင်ယူခိုင်းတယ်၊ဆုတောင်းခိုင်းတယ်။ဝိညာဉ်တော်ကတော့ဒီနေ့ဖခင်နဲ့နှစ်ယောက်တည်းချင်ယူခိုင်းတယ်၊ချီးမွမ်းကိုးကွယ်ခိုင်းတယ်။ဒါတွေလုပ်နေတဲ့အခါမှာတဲ့မကောင်းတာလုပ်ဖို့အချိန်မရတော့ဘူးတဲ့။အပြစ်လုပ်ဖို့အချိန်မရတော့ဘူး။အဲ့တော့ကျမတို့ကဒီနေ့ကျင်းစာဖတ်ဖို့ဖခင်ရဲ့မျက်မှောက်တော်မှာပျော်မွေ့ဖို့ဖခင်ရဲ့တော့ဆုတောင်းခြင်းနဲ့မှာပျော်မွေ့ဖို့ဆိုတော့ဝိညာဉ်တော်ဥဆောင်မှရတာနော်။ဝိညာဉ်တော်ဥမဆောင်ရင်လေဆုတောင်းမယ်လို့ဆုံးဖြတ်ပြီးဆုတောင်းပြီးတကဘာလုံးပတ်ပြီးဆုတောင်းပြီးတာတော့3မိနစ်ကမပြည့်ချင်သေးဘူး။အရန်ခက်တယ်ဆုတောင်းခြင်းနဲ့မှာမွေ့လျော်ဖို့အရန်ခက်တယ်ကျမ်းစာဖတ်ခြင်းနဲ့မှာတာမန်အဖြစ်မွေးလျော်ဖို့အရန်ခက်တယ်။ဒါပေမဲ့ဝိညာဉ်တော်နဲ့တွားတဲ့လူကလေကျမ်းစာတဏီကုန်ဖတ်လဲချိုးမြင်နေတာ။အစာမစားရလဲအဆင်ပြေတယ်။နော်ဆုတောင်းရင်ပျော်မွေ့နေတာ။ဘာကြောင့်လဲ?တန်ရှင်တော်ဝိညာဉ်တော်မဆာလို့။ကိုယ်ဟာနဲ့ကိုယ်ဆိုရင်တော့နော်ဘလောက်တောင်းတောင်းအရန်တောင်းပြီးဆိုပြီးတော့စဉ်းစားပြောနိုင်ကြည့်လိုက်3မိနစ်တောင်မပြည့်သေးဘူး။နော်ကျမတို့ဘာဖြစ်လို့ဆုတောင်းနိုင်လဲ?ကျမတို့ဘာလို့အစာရှောင်ဆုတောင်းနိုင်လဲ?ရက်40အစာရှောင်ဘာလို့ဆုတောင်းနိုင်လဲ23ရက်ဘာလို့အစာရှောင်ဆုတောင်းနိုင်လဲဝိညာဉ်တော်ပဲမဆာလူစားတိနဲ့ဆိုမဖြစ်နိုင်ဘူးဝိညာဉ်တော်ကမဆာဒီအရာတွေလုပ်တဲ့အခါပျော်မွေ့အောင်ပူလုံအောင်ပူအချင်းယူအောင်ပူပြီးတော့ဖျားနဲ့တွားလာဝိညာဉ်တော်ကမဆာပြီးတယ်ဒါပေမဲ့လုံဖို့တော့ကိုယ်ကရွေးချယ်ရတယ်ငါကျက်စာဖတ်မယ်ငါဆုတောင်းမယ်ဆိုတာတော့ကိုယ်ကရွေးချယ်ရတယ်အဲပူလုံနိုင်ဖို့ကြတော့ဝိညာဉ်တော်ကရွေးချယ်အဲ့ဒီအထဲမှာပျော်မွေ့ဖို့ကြတော့ဝိညာဉ်တော်ခွန်အားပေးတယ်ဝိညာဉ်တော်ကဆွဲခေါ်ပေးတာဖြစ်တယ်မင်းတင်ကတော့ဟလာတီဗီကြည့်မလားဖျားနဲ့အချင်းယူမလားဟလာကျက်စာဖတ်မလားနော်ငါ Facebook ပို့မလားဆိုတဲ့အရာကိုတော့ရွေးချယ်ရတယ်ကျန်းစာဖတ်မယ်လို့တင်ရွေးချယ်အဲ့ဒီကျန်းစာဖတ်ခြင်းနဲ့မှပျော်မွေ့ပြီးနှစ်သက်လာဖို့ဝိညာဉ်တော်ကတင့်ကိုမဆလိုက်
အဲ့ဒီအရာမှာကြာကြာတင်လုံးနိုင်ဖို့ဝိညာဉ်တော်ကမဆလိုက်ကျုပ်ဖျားနဲ့သွားတဲ့အခါကိုကျင့်တရားကိုကျမတို့မထိန်းထားပါကျမတို့ရဲ့ကိုကျင့်တရားတွေမကောင်းတာမလုပ်မိဖို့မထိန်းထားအောင်ဘာဖြစ်ဆိုကောင်းတာလုပ်ဖို့ပဲရွေးချယ်လိုက်တယ်လုံးနိုင်ဖို့ဝိညာဉ်တော်ကမဆနော်အဲ့တော့နားထောင်ခြင်းနဲ့နားမထောင်ခြင်းကိုကိုကရွေးချယ်လိုက်တယ်နားထောင်ခြင်းကိုရွေးမယ်လို့ကိုရွေးချယ်လိုက်ဝိညာဉ်တော်ကမဆပေးလိမ့်မယ်ဝိညာဉ်တော်ကသွားမှာနော်ဝိညာဉ်တော်နဲ့အတူသွားပြလားအသက်ရှင်တဲ့သူကြမှာဝိညာဉ်တော်ကမဆပေးမှာဝိညာဉ်တော်ကဲ့ရဲ့နေတော့တင်းဘယ်တော့မှမဆပေးမှာမဟုတ်တင်းကောင်းတာဘလောက်ရွေးချယ်ရွေးချယ်ခဏပဲခံလိုက်မယ်ခဏပဲခံလိုက်မယ်ကောက်ရုံးမီးလိုပဲခဏပဲဖြစ်လိမ့်မယ်ဝိညာဉ်တော်ကပဲရေရှည်တင့်ကိုခေါ်သွားမှာဖြစ်တယ်ကာလရှည်ကိုတင့်ကိုခေါ်သွားမှာဖြစ်တယ်